အင်္ဂွေမှာကိုရင်ဘေဘီမှနိုင်ယူခဲ့တဲ့တင်ကြီးတခင်ကြီးမှန်ယူတော့နီပြတဲ့အာမိုရင်အတွက်ဒုတိယအကြိမ်မြောက်အစံသက်ကံအဖြစ်ရှင်ပြိုင်ခဲ့တဲ့ယူပါလိပွဲစဉ်မှာတော့နော်ဝေးမှာဘောလုံးနေတဲ့ဘူဒိုဂလင်ကိုအင်္ဂွင်းခေါ်ပြီးဆော့ဘလော့တီးခဲ့ပါတယ်။အားလုံးပဲမင်္ဂလာပါခင်ဗျာ။ကျွန်တော်တို့ရဲ့ Next Level Sport Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်။ကျွန်တော်တို့ရဲ့ Next Level Sport Channel လေးအားဆိုရင်ဘောလုံးနဲ့ပတ်သက်တဲ့အကြောင်းအရာတွေ၊ကွဲကြိုသုံးသပ်ချက်တွေ၊ကွဲပြီးသုံးသပ်ချက်တွေကိုအမြဲတင်ဆက်ပေးနေမှာဖြစ်လို့ Channel လေးကို Like and Subscribe လုပ်ပြီးဘေးကခေါင်းဆောင်လေးကိုနှိပ်ခဲ့ပေးဖို့မြေကြာရက်ခံကြပါတယ်။ဒါဆိုဗီဒီယိုလေးကိုစလိုက်ကြရအောင်။ကင်ဂျီတို့ကအင်္ဂွေမှာအခန့်ခဲ့ရတာကြောင့်အဲဝေါ်ချန်ပီယံချင်းနဲ့ဆန္ဒနဲ့ဂိုးတွေလည်းပြန်လည်ပြုတ်ပြုတ်ပေးခဲ့ပြီးပိတ်သက်တွေကိုရင်ခေါင်အောင်လေးဖန်တီးပေးခဲ့ပါသေးတယ်။ဝက်စားချင်းပါတယ်။ဖိုင်လိုင်းရဲ့ယုံအားကဘိုရိုကလင်ကုသမာဟိုက်ကင်ကိုအမားများစီခဲ့တာကြောင့်ကင်ဂျီတို့ပစောစီစီဥဆောင်ခဲ့ရတာပါ။ဟိုက်ကင်ကဖိုင်လိုင်းကိုသွင်းလို့မရအောင်ဖတ်ထားခဲ့ပေမဲ့နောက်ကအသင်းပါလာတဲ့ဂျီယာဆဲမန်ရဲ့မွေးစားသားလေးခါနာချိုကအပိုင်ပိတ်သွင်းယူခဲ့ပါတယ်။ဒီကိုကြောင့်အားလုံးကကင်ဂျီတို့အမှန်ကန်ထုတ်တော့မယ်လို့ထင်ခဲ့ကြတာပါ။ဒီပွဲမှာကြားပါမြင်ခဲ့ရတာကတော့အမြဲတမ်းပူနေတဲ့အသင်းကောင်းဆောင်ဘူနိုဟာဒီပွဲမှာတော့အပြုတ်ကလေးဝေဆာနေခဲ့ပြီးတန်တရာရန်ဂျီလေ160အန်တိုနီရဲ့ခြေစွမ်းတွေကိုလည်းပြန်လည်မြင်တွေ့ခဲ့ရပါတယ်။ဒီလိုကြောင့်ပဲအခင်ကြီးတို့ရဲ့ဘိုးပြနိုင်ပွဲကိုထပ်မြင်ရတော့မယ်လို့ထင်ခဲ့ကြတာပါ။ဒါပေမဲ့ဒီထင်တွေကပွဲချိန်16မိနစ်လောက်အရောက်မှာတော့တတ်တတ်စင်အောင်လွဲခဲ့ရပါတယ်။ဥက္ကစားပေါ်လိုအပ်သွားတယ်။နောက်ထပ်လူဒီလင်းနဲ့ထာနေနေတဲ့ဦးနနာကြောင့် if jan ရဲ့အဝေးကတက်ကိုချီပါကိုအဖြစ်ခွင့်ပြုခဲ့ရပြီးပွဲချိန်23မိနစ်မှာလည်းဂျင်ဂီမန်ဂျေကိုကတ်ထားတဲ့မလာရှီးယားရဲ့အမှားကောင်းတဲ့စစ်ဘိုးတော်ကလေးတော့ဥဆောင်ဟိုရသွားခဲ့တာကြောင့်ဧည့်သည်တို့အပြောလုံးအမှန်ကန်တွေအောင်ပွဲခံခဲ့ကြပါတယ်။ဒီလိုနဲ့ခင်ဗျားတို့ကပွဲကိုတခြားပြန်ဆိုးမိုးလာခဲ့ပြီးဂျီပါကိုရဖို့ပြန်လည်ကြိုးစားလာခဲ့ပါတယ်။ဒါမှပါ25မိနစ်ရောက်မှာတော့ဒေသက်လုံးနဲ့ဝက်စရူရီရဲ့ဖိပိုမှုကိုဟိုင်လန်ကလှပပအဆုံးသတ်ပြီးအိုးတက်ဂျီပါကိုသွေးယူပေးနိုင်ခဲ့လို့ဒါမှပါအပြီးမှာခင်ဗျားတို့နှကိုးစီတရေကြသွားခဲ့ပါတယ်။ဒီအပိုင်းမှာလည်းအခင်ကြီးတို့ကပွဲကိုစိုးမိုးထားခဲ့ပြီးလိုအပ်နေတဲ့အနိုင်ကိုဥကာတရဲ့ဖန်တီပေးဦးကနေတစဉ်အိုင်လန်ကပဲသူယူပေးခဲ့တာပါဒီကြောင့်ပဲအခင်ကြီးတို့ရဲ့ယူပါလိဒုတိယမြောက်နိုင်ပွဲကိုရရှိခဲ့ပြီးရောင်းမှတ်6မှတ်အထိစုဆောင်းထားနိုင်ခဲ့ပါပြီဒီနေ့ပွဲပြီးမှာတော့အခင်ကြီးတို့ဟာနီပြားတေးရဲ့ကစားကွက်မှာအနည်းငယ်အသားကျလာတာကိုမြင်တွေ့ခဲ့ရသလိုနောက်လာမယ့်ပရီးမီးယားလိပွဲစဉ်ကလည်းအင်ဗာရန်ကိုအိုထရက်ဖို့မှာအိတ်ခံရအောင်မှာဆိုတော့အနည်းငယ်တော့တက်တာရရအောင်မှာပါပြီးတော့ဒီစမဝက်ချက်ကာလာမီအင်အားကစားသမားတွေပြက်လာနေတာကလည်းနီပြားတေးအမ်မိုရင်အတွက်ပီအားအနည်းငယ်တော့ကျော်သွားခဲ့ရပါတယ်ဥလာမယ့်ပွဲစဉ်တွေမှာလည်းဒီလိုအနေနဲ့ပုံသဏ္ဍာန်လေးဆက်လက်ပြသနိုင်အောင်မလားဆိုတာကတော့ဆက်လက်စောင့်ကြည့်ရအောင်ပါပဲဖြစ်ပါတယ်ခင်ဗျာ။နောက်ထပ်ဘောလုံးမှမစားနဲ့သက်ဆိုင်တဲ့ဗီဒီယိုလေးတွေကိုလည်းကျွန်တော်တို့ Next Level Sport Channel ကနေပြင်ဆက်ပေးနေမှာဖြစ်လို့စောင့်ကြည့်ပေးကြဖို့မြင်ကြရခဲ့ရင်ဒီဗီဒီယိုလေးကနေနှုတ်ဆက်လိုက်ပါတယ်ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။